တထေးရှင်မောင်ချစ်သူလေးတထေးရှင်နဲ့ရွှေချစ်တမူနဲ့မောင်ရဲ့ချစ်သူလေးမောင်ဘာကြည့်ဘယ်မှမကြည့်နဲ့မောင်တခါကာလာလေးအလိုက်လုပ်ပေးထားတယ်တထေးရှင်အင်ကြီးစားဆိုတော့ခြေသားစစ်ကလေးဗျာမောင်ဒီလိုလေးလာမယ်လှလိုက်တော့သူ့ရဲ့အနံလေးကိုတစ်ချက်ကြည့်ခရင်လေးချုပ်ရေးလဲမိုက်နေရောအဲ့ဒါကိုဒီလိုရွှေချစ် brother DDPB ရဲ့ရွှေချစ်တမူလေးနဲ့မောင်ကြီးကဒီလိုလေးလုပ်ပေးလိုက်တာလာမှာလာပပဆဆလာမောင်ချစ်တွေ့ရလားကောင်းနံဘက်ကခြေတွဲတယ်ဗျာခြေတမူကတူးဟာဓာကြီးကုမ္ပဏီရထုတ်တဲ့တမူအစစ်တထေးရှံခြေသားလေးကလုံးဝခြေအစစ်โอเคဝါဆပ်ကိုဒီလိုတွေ့ပေးထားတယ်ကာလာလေးတွေခြေချသူခြေတွဲကာလာလေးတွေမှာရင်းကြီးစိမ့်လေးကတယောင်ပါမယ်မိုင်းမောင်လာပြီးဘလောက်ချောက်ကလေးကတယောင်ပါမယ်မောင်လာပြီးနောက်တောင်မိုးပြကာလာလေးကတယောင်ပါမယ်မိုင်းကော်ဖီကော်လာလေးလှလိုက်တော့စပက်ရှယ်လုံးဝလှချက်မမရွှေချစ်တမူးနဲ့တထေးရှံအင်ကြီးစားနဲ့တွေ့တယ်နော်မမေးမောင်လာပြီးနောက်စင်လှလိုက်တော့သရွက်စင်လေးလေးမောင်ပန်းသခွားကာလာလေးပန်းသခွားလေးကတယောင်ပါမယ်မမေးမောင်လာပြီးနောက်တော့မိုးပြလေးကတယောင်ပါမယ်လိန်မော်ဆူဆူလေးကတယောင်ပါမယ်မမေးလှလိုက်တဲ့ကာကီလေးဟာကာကီရောင်လေးကတယောင်ပါမယ်မောင်လာပြီးနောက်တော့မှဒါလေးကအသားရောင်လေးစပက်ရှယ်လုံးဝကုတ်နေချက်အသားလေးကတယောင်ပါမယ်မောင်တို့ဒီအစင်းလေးလည်းအရန်လာတယ်ရလားမောင်လာပြီးချစ်သူရေလိန်မော်ဦးမဒါခရမ်းကိုစီအစင်းလေးတယောင်ပါမယ်ပန်းသခွားပန်းမိတ်ကပ်ပေါ့နော်မနော်တယောင်ပါမယ်ရင်းကြီးစိမ့်လေးတယောင်ပါမယ်မမိုင်နေပြီးပြားလေးတယောင်ပါမယ်မောင်လာပြီးနောက်တော့အဖြူပြက်ကလေးလောက်လိုက်တော့မောင်ချစ်သူရေရွှေချင်းနဲ့တထေးရှံနဲ့မမဒီလိုဝါဆက်ကလေးမောင်လောက်ထားပြီးမောင်ရဲ့ချစ်သူလေးငါးစုံငါးစာယူလက်ကားသေးမောင်ပေးခဲ့မဲ့ဈေးရတောင်းတောင်းတောင်းလေးရဒီလိုဝါဆက်လိုက်ကိုအစင်ကာလာမရွေးကြီးတစင်မှာ900ထွက်တယ်15စုံစီလိုက်ယူမယ်ဆိုရင်တောင်းတောင်း250လိုချင်တဲ့မောချစ်သူက988နိုင်ဝနိုင်မနက်10နိုင်ညနေ9နိုင်အတွင်းမှာဖုံးဆက်ပြီး order တင်လို့ရတယ်ခွန်ခွန်6 998တင်ငန်းငါးရဲ့ဘိုင်မှာဆက်သွယ်မှုနေနေမောချစ်သူလေအပြင်မှာတွဲပြီးသားလေးမကြမမတို့ပြန်ရောင်းအစင်သေးဝေယုံမယ်1800အထက်မှာရှိတယ်တထေးရှာချီစစ်လုံးဝအေးနေလေရောလှောက်လိုက်တော့အဲအဲ့လိုအဲ့လိုမောချစ်သူမောင်လာပြီးနောက်တစ်မျိုးပြင်သစ်မုံနတာချီတာမောက်ကတ်စတာမလေးရမ်းချောက်အတော်လေးဤဆက်နုညံ့ပြီးတော့မမကြီးထမိတ်ဝက်ချိတ်ချုပ်ပတ်ချုပ်ငါချဲ့ချုပ်လုံးဝဝလို့ကောင်းနုညံ့တာပေါ့အဓိကသူ့ feeling ကတော့ချီသားလေးကိုနုညံ့အင်ကြီးစားတာချီပိုးလေးနဲ့ကောင်းတဲ့ဘက်က E29 မောချစ်သူလေးမောင်ဘကြီးဘယ်မှမကြည့်နေချီလေးဖိုင်းနေရောအစင်လေးလှောက်လိုက်လာလိုက်တော့မမတွေ့ရလားဒီလိုအစင်ဒီလိုဒီဇိုင်းဘတော်မှမယူဘူး E29 E29 ရဲ့ကာလာလေးတွေကိုကြည့်ကြစို့မောင်လာပြီးချစ်သူကြီးလှလိုက်တော့မမခြေစိမ့်လေးလားငတ်ခါပေါ်မှာခြေစိမ့်လေးဖောက်ထားတယ်မောင်ချစ်သူတွေ့ရလားမမရေမောင်လာပြီးနောက်တောင်တနခါကာလာလေးအောက်ခံရောင်ကခဲလေးကိုအပေါ်လေးတနခါလေးဖောက်တယ်ချစ်စရာအမိုင်းကာလာလေးလက်ဇယ်ကလပ်စ်ဖြစ်တယ်ပေါ့ဗျာအဲနော်မနော်မမမရိုးဘူးပေါ့မျက်လုံးတော့မှမရှားဘူးရင်ရင်လေးအဲအဲ့လိုမျိုးအဲ့လိုမျိုးမမမောင်လာပြီးနောက်တော့ခဲနဲ့ရေးလဲမိုက်တယ်ဗျာကာလာရီကမောင်ရဲ့ချစ်သူတွေ့ရလားပြုတ်ပြဲကြည့်တိတ်ချကြည့်လုံးဝခုံနေရောနော်မမမောင်လာပြီးနောက်တော့ဘေးလာခရမ်းသီးဘုတ်ကိုအပေါ်နေပန်းပေတာကာလာလေးနဲ့မိုက်လိုက်တာ E29 ပြင်သစ်မုံနတာခြီသားတမိန်လေးကိုအပေါ်အင်ကြီးစားခြီဘိုးလေးနဲ့โอเคမောင်လာပြီးနောက်တောင်မမိုင်အောက်ကငှက်ခါကိုအပေါ်နေမိုးရအနုလေးနဲ့မမကာလာလိုင်းလေးနဲ့အစင်လေးနဲ့ဟိုချမ်းရှိလေခေါ်နေရောနော်မောင်ချစ်သူတွေတွေ့ရလားအရွယ်တိုင်းနဲ့လိုက်တာခြေသားအီလေးကိုလိုချင်ဓာတ်ဝယူ E29 မမိုင်အခုမောင်ပြတော့ E29 မှာကာလာ10အောင်ရှိတယ်ဗျာမောင်ဒီအောင်ရမ်းကြိုက်တယ်ငါးနဲ့10တွေကြိုက်တဲ့လောက်ကာလာမရွေးချင်မောင်ပေးခဲ့တဲ့လက်ကားစီ9500ချက်မောင်ချစ်သူလေးအပြင်မှာပြန်ရအောင် 16800 18800 ဤစင်မမလိုချင်တဲ့မောင်ချစ်သူ980 899ဟုမနက်10နာရီညနေ9နာရီအတွင်းမှာဖုံးဆက်ပြီး order တင်လို့ရတယ်ခွန်ခွန်6 998 399ရဲ့ဘိုင်ဘာမှာလဲဆက်သွယ်မယူနိုင်ပါလေလှောက်လိုက်တဲ့အစင်လေး E29 E29 ရေလေကုန်ရောနော်